ားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့မင်းလင်္ကာ channel ကနေတင်ဆက်ပေးမှာကတော့ကရင်ဆရာကြီးကျော်စင်ဖန်ရဲ့ခொနဲ့သားသမီးများအတွက်တပတ်တာဆောင်းရဆောင်းရဟောစဉ်ကြီးကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မှာကျွန်တော်တို့ရဲ့မင်းလင်္ကာ channel ကို subscribe ရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်ပြဟောစဉ်များကိုအမြဲတမ်းစင်တန်ရန်အတွက်လည်းဘေးနားကခေါင်းလောင်းလေးကိုတောင်းဝန်ထဲမြောင်ချက်တော့တည်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းလင်္ကာ channel ကနေဘေးရင်ဟောစဉ်များကိုအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလုပ်ပေးခဲ့ကြပါလို့လေးစွာစွာပန်ချလိုက်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်တာဟောစဉ်ကြီးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။အခုပထမဦးဆုံးတနင်္ဂနွေသားသမီးများအတွက်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးပြုပြီးတော့ကျေးဇူးအပ်ပေးတော့ကြပါဦးခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။ကဲဒီတပတ်ကျွန်တော်ကျော်စင်ဖန်ရဲ့မိတ်ဆွေတို့အတွက်တပတ်စာပေးတင်စတင်ပါပြီ။တနင်္ဂနွေသားသမီးတွေရဲ့ရင်းနှီးမှာမိသားစုနဲ့ပတ်သက်ပြီးဒီချက်ကောင်းတဲ့နေရာမှာနေထိုင်ဖို့ဒီချက်ကောင်းအောင်ဖန်တီးပေးနိုင်ဖို့ကိုယ့်ကိုယ်ကိုလည်းဒီချက်ကောင်းတဲ့ဘဝလေးဖြစ်အောင်ဖန်တီးဖို့ကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းအကြံဉာဏ်ပေးတဲ့အတိုင်းပဲအောင်မြင်အောင်လုပ်မယ်။ तू ပြောတာဟုတ်တယ်ဟဲ့။ तू ပြောတာမှန်တယ်ဟဲ့။ तू အကြံဉာဏ်ပေးတာမဆိုးဘူးဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမှတ်ချက်ချပြီးတော့သူ့ကိုကျေးဇူးတင်နေတာမျိုးတွေကိုအဲ့တော့ तू ပြောတဲ့အတိုင်းစူးစမ်းမယ်။နောက်တစ်ချိန်မှာလဲပြန်လဲပြီးတော့တဦးနဲ့တဦးအကူအညီပေးဖို့အဲ့လိုဟာမျိုးတွေအထီအောင်ပဲဒါကိုယ့်ရဲ့ရင်ထဲမှာမျောလင်တောင်းတနေပါတယ်မမျောလင်မဲနဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာဒေါသထွက်စရာဝမ်းနည်းစရာစိတ်ထိခိုက်စရာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုယ့်ကိုယ်ကိုအားမလို့အားမရဖြစ်တဲ့အကြောင်းတွေနဲ့ဒီကာလအတွင်းမှာရင်ဆိုင်တွေ့ကြုံရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့တနင်္ဂနွေသားသမီးတွေနေရာထိုင်ရင်းကိုအကြောင်းပြုပြီးစိတ်ညစ်ရတာမျိုးချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအထီးကျန်မှုကြောင့်စိတ်ညစ်ရတာမျိုးအဲ့တော့ချစ်ချင်းမေတ္တာတွေနဲ့ပတ်သက်ပြီးကိုကမျောလင့်သလိုမျောလင့်ပေမဲ့လည်းမျောလင့်သလိုဖြစ်မလာနိုင်တဲ့အတွက်ကြောင့်ပဲကိုနှောက်ဆုတ်သွားတာမျိုးရင်ထဲမှာလွန်းလွန်းဆွေဆွေတန်တန်တက်တာကြီးနေပဲအဲ့တော့အဲ့လိုအချိန်ကုန်ရမယ်ဖြတ်တန်းရမယ်ဆိုတဲ့အတွက်ကြောင့်လည်းကိုမှစိတ်တော့ကရောက်လာတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ငယ်ရွယ်တဲ့တရင်တွေသားသမီးတို့ရဲ့ကန်စားသားမှာဆိုလို့ရှင်တော့ဘာသာရေးတွေလှုပ်ခြင်းနဲ့တက်သည့်နားလည်သောအတတ်ပညာမျိုးတွေကိုပင်ယူခြင်းတာမျိုးအဲ့လိုဟာမျိုးတွေကိုလှုပ်တင်မလှုပ်တင်ကိုယ်မရဲ့ရင်ထဲမှာချိန်ဆစဉ်းစားရင်းနဲ့ခေါင်းရှုပ်ဝတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ Also like said ဟုတ်ကဲ့ပါဗျ။ကဲတရင်တွေသားသမီးအိမ်တော်ရှင်များဖို့ကတော့ဒီကာလအတွင်းမှာရင်သွေးရတဲ့အကြောင်းသားသမီးနဲ့ပတ်သက်ပြီးမွေးဖွားတဲ့အကြောင်းစသည့်အပြင်အဲ့လိုဟာမျိုးနမိတ်ပေါ်လာတာနဲ့အမျှကိုယ့်ရဲ့အိမ်တော်ကြီးလည်းကံကောင်းပဲအိမ်မှာအဖိုးတန်ယရနာပစ္စည်းတွေဝင်လင်လာတာမျိုးရရှိပိုင်ဆိုင်တာမျိုးတွေကြုံတွေ့ရလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာအိမ်တော်တွေများဖို့ကတော့တဦးနဲ့တူပို့ပြီးတော့နှစ်နှစ်ခါခါချစ်ချစ်ခင်ခင်ဆိုတော့တန်ရောစင်တွေနှောင်ဖွဲ့ပြီးတော့ပို့ပြီးတော့ခိုင်မြဲလာတဲ့အကြောင်းတွေဖြစ်ပေါ်တတ်ပါတယ်ဒီဝါသနာပါလို့ထီထိုးခြင်းနဲ့တနင်္ဂနွေသားသမီးတွေကတော့ချောင်းကံဗေနာအဲ့တော့ရေစည်းရေလာကောင်းတဲ့နေရာရေလေးတွေစီးနေတဲ့နေရာအဲ့လိုဟာမျိုးတွေနေရာမျိုးတွေမှာသွားပြီးတော့နမိတ်ကောက်ကြည့်ပါအဲ့ဒီနေရာမှာကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုတွေ့ပါလိမ့်မယ်တနင်္ဂနွေသားသမီးများညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ခွေးများကိုအစာအာဟာရကျွေးမွေးခြင်းအပြင်ကိုယ့်မှာပိတ်ဆို့နေသောလက်လာဘတွေပွင့်လန်းပြီးတော့ကြာရောက်လာမဲ့ဘေးဥပ္ပံအနေရဲ့ရန်အသွဲသွဲတွေအလုံးဝနေပြီးတော့လွတ်မြောက်ကင်းစင်ပြီးတော့ကံကောင်းခြင်းဆိုသောအခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တပတ်စာပေးတယ်မှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာငါဘောတစ္ဆာမရှိဘူးမျက်နှာများတယ်လေနံနှစ်ဖက်နင်းနဲ့ငရက်နှစ်ကောင်ဖမ်းတယ်စသည်အားဖြင့်အဲ့ဒလို့ဟာမျိုးအကြောင်းညာတွေကိုအခုရင်ထဲမှာပြောတဲ့မပြောတဲ့လှုပ်တဲ့မလှုပ်တဲ့အဲ့တော့အဲ့ဒလို့ကိစ္စမျိုးတွေကိုဒါကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတောနေရတတ်တယ်လောကလည်းမပြပေါ်ရှင်ရှင်ပဲဖြတ်တမ်းမယ်စိတ်ညစ်စရာပူပင်သောကတွေလုံးဝမရှိအောင်မကြရအောင်နေမယ်ထိုင်မယ်လှုပ်မယ်ကြိုင်မယ်ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတောနေရတတ်တယ်မျောနဲ့တောင်းတရည်မှန်းချက်ကတော့ဆုံးဖြတ်ချက်အကြက်တဲနှစ်ခုနဲ့ရင်ဆိုင်ရမယ့်ကိစ္စချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးနှမျိုးနှစားတည်းရနေပြီးတော့ဘဝလက်တွဲပေါ်အတလို့ဟာမျိုးနဲ့ပတ်သက်ပြီးနှမျိုးနှစားတည်းရနေပြီးတော့ကြကြနနမေတ္တာစီမေတ္တာမှန်ကိုရွေးချယ်နိုင်ဖို့အဲ့တော့ရွေးရင်းရွေးနဲ့နောက်ပိတ်ဆုံးမှာ
လက်လွတ်လိုက်ရတဲ့အဖြစ်မျိုးတွေလည်းမကြုံအောင်ဒါကုရဲ့ရင်ထဲမှာမျောလင့်တောင်းတနေတယ်။စာချုပ်စာတမ်းနဲ့ပတ်သက်ပြီးလည်းအဆင်ပြေဖို့စာရွက်စာတမ်းကိစ္စတွေလည်းအဆင်ပြေချောမွေ့ဖို့ဒါကုရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်။မမျောလင့်မဲနဲ့ဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့ကုရဲ့ဘဝတိုးတရာတိုးတက်ကြောင်းရှိမဲ့နေရာအောင်မြင်မဲ့လမ်းစာအဲ့လိုဟာမျိုးကိုနောက်မဆုတ်တော့ဇွဲလုံးကဝရိယတွေနဲ့ကြိုးစားအားထုတ်ဖို့အခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်။စင်ညစရာအနေနဲ့ကတော့မိသားစုလိုက်တည်တဲ့ကောင်းတဲ့နေရာမှာရွှေပြောင်းမှုနေထိုင်မှုဘဝရည်တည်မှုတစ်ခုဖြစ်အောင်ဖန်တီးဖို့အတွက်ပဲကိုယ်မှာစိတ်တော်ကရောက်ပြီးစင်ညရတာမျိုးဖြစ်ပေါ်တတ်ပါတယ်။ဒါအပြင်ချစ်ချင်းမေတ္တာတန်ရောစင်နဲ့ပတ်သက်ပြီးမေတ္တာစင်မေတ္တာမှမဟုတ်ဘူး။အရာအလုံးကိုကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝမှာနေနိုင်အောင်နေမယ်ဆိုပြီးတော့လည်းစင်ညရတာမျိုးဖြစ်ပေါ်တတ်ပါတယ်။ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့အရာအလုံးကိုကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝမှာတိုးတက်ရအောင်မြင်ကြောင်းဖြစ်မဲ့ကိစ္စတွေကိုစတင်လုပ်ကံရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ပညာရေးနဲ့ပတ်သက်လို့ရှင်တဲ့ဒီကာလအတွင်းမှာကိုလိုချင်သောကိုမျှော်မှန်းသောအခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်။ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ကတော့အနောက်အရှက်မျိုးစုံကြုံတွေ့ရတတ်ပါတယ်။ဒါကငွေရတဲ့တင်းနှလာသားသမီးတို့ဖို့ကဲအိမ်အောင်ရှင်မိတ်ဆွေများကတော့ဒီကာလအတွင်းမှာကံကောင်းပြီးခြင်းကောင်းရင်းဆိုသောအခွင့်အရေးကောင်းတွေရရှိမယ်။အိမ်အောင်ရေးလက်သားရမယ်။ငွေကြေးလက်လာပါနဲ့ပတ်သက်လို့ရှင်လဲသုံးလေဝင်လေပါပဲတဲ့ဗျာဒါကအိမ်အောင်ရှင်မိတ်ဆွေများပေါ့နော်ကဲထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မိမိအကြိုက်ဆုံးယင်ယထားတွေရဲ့ဆိုင်ကယ်ကားစသည်အပြင်အဲ့လိုဟာမျိုးတွေရဲ့နံပါတ်တွေကိုအတိတ်ောက်ခြင်းအပြင်ကို့အတွက်အကျိုးပေးအောင်မြင်မဲ့ကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်တဲ့ဗျာညာနာတွေပြေပါပြီကောင်းကျိုးချမ်းသာရရှိဖို့ကတော့ငယ်ရွယ်သောကလေးတငယ်များကိုလက်ဆောင်ပစ္စည်းဝယ်ပေးခြင်းအပြင်ကိုယ်အတွက်လည်းကံကောင်းမယ်အញ្ញံခိုက်တွေလည်းအားလုံးပြေပြောက်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့အင်္ဂါသားမိများတို့တပတ်တာကံကြမှာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာဆိုလို့ရှင်တော့ဆုံးဖြတ်ချက်တွေကြံစီသမျှတွေလွဲချော်မဲ့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတယ်ကိုယ့်ရဲ့ဘဝမှာကိုမျောလင်းတိုင်းမဖြစ်တဲ့အကြောင်းအရာတွေကိုအခုဒီကာလအတွင်းမှာစဉ်းစားတွေးတော်နေမိတန်ဝေကရစရာတွေဖြစ်ပေါ်တတ်ပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ဘေးကျန်တဲ့အချက်တဲတွေကနေလွတ်မြောက်ပြီးတော့အေးရအေးချောင်းကိုယ့်ရဲ့ဘဝမှာငြိမ်ငြိမ်ချမ်းချမ်းတက်တောင်တက်တာနဲ့ဘဝမှာရည်တည်ခြင်းနဲ့အဲ့ဒီလိုပဲဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေတယ်အဲ့တော့ဒီကာလအတွင်းမှာအေးချမ်းချမ်းပဲကိုယ့်ရဲ့နှောင်ရည်လေးကိုဖြတ်တန်းခြင်းနဲ့ပူပင်တော့ကတွေနဲ့ဘယ်တော့မှယင်ဆိုင်ခြင်းဘူးမကြုံခြင်းဘူးဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ်မမျောလင်းမဲနဲ့ဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့ငွေကြေးကိစ္စလုပ်ငန်းကိန်းငန်းနဲ့ပတ်သက်တဲ့ကိစ္စတွေမနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်သောအလုပ်တွေကိုအစာပြိုးမှုတဲ့ကိစ္စတွေစိတ်ဆင်းရဲစရာတွေဖြစ်တတ်တယ်ငွေကြေးတွေသူများစီကကိုယူလိုက်တော့လွယ်လင့်နေကူပဲပြန်တောင်းဖို့ကြတော့ခက်ပြီကိုကပေးလိုက်တော့လွယ်လင့်နေကူပဲအဲ့တော့ပြန်တောင်းဖို့ကြခက်တာမျိုးအဲ့လိုဟာမို့လေဖြစ်တတ်တယ်ပေးလိုက်တော့လွယ်လင့်နေကူပဲပြန်တောင်းဖို့ကြတော့ခက်တယ်ကိုကသူများစီကယူတော့လွယ်လင့်နေကူပဲပြန်ပေးဖို့ကြတော့အခက်အခဲတွေအဲ့လိုကိစ္စမျိုးတွေကြောင့်အကိုမှစိတ်တော့ကရောက်ရတာမျိုးဖြစ်တတ်တယ်စိတ်ညစ်စရာအနေနဲ့ကတော့မိသားစုလိုက်စိတ်ဝင်ခွဲစရာအကြောင်းနေကြောင့်ပဲစိတ်ညစ်ရတယ်စီးပွားရေးတွေကြတယ်ကိုယ့်ရဲ့မိသားစုကိုကို၌တော့မဟုတ်ဘူးကိုယ့်ရဲ့မိသားစုတွေအားလုံးဒုက္ခရောက်တယ်အဲ့လိုဟာမျိုးအကြောင်းအရာတွေကိုနားနဲ့မဆန့်အောင်ကြားမြင်ရတဲ့အတွက်ကြောင့်ပဲကိုမှစိတ်တော့ကရောက်ရတာမျိုးဖြစ်ပေါ်တတ်ပါတယ်ဒါကအင်္ဂါသားသမီးတွေပေါ့နော်အဲ့တော့ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စာတာမှာအားလုံးကိုစွန့်ခွာကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝမှာနာအီပါအီဖြစ်မဲ့နေရအဲ့တော့ကိုယ်ဝါသနာပါသောအရာတွေကိုလုံရင်းနဲ့ပဲအေးအေးချမ်းချမ်းဖြတ်တန်းတော့မယ်ဆိုပြီးတော့စိတ်ကူးမိတာမျိုးဖြစ်ပေါ်တတ်ပါတယ်။အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တူခိုက်ရန်ဒေါသပြဿနာကြီးငယ်ဘာမဟုတ်တဲ့ကိစ္စလေးတွေနဲ့ဇာချက်ပြီးတော့ပြဿနာကြီးအလုခံရတာမျိုးအရှာခံရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့အဲ့ဒီရံပွဲကဘယ်တော့မှငြိမ်းတော့မယ့်ဟာမျိုးမဟုတ်ဘဲနဲ့တစတစလောင်ကျွမ်းတဲ့အဖြစ်မျိုးတွေကြုံတွေ့ရလိမ့်မယ်။အဲ့တော့ကိုကမမုန်းနိုင်ရင်ချစ်အောင်နေမယ်မခွဲနိုင်ရင်မဝေးအောင်နေမယ်အဲ့ဒါလိုဟာမျိုးလေးကိုယ့်ရဲ့ယင်ထဲမှာစဉ်းစားပါအကျိုးမရှိဘဲနဲ့ယံမလုပ်ပါနဲ့အဲ့တော့တစ်ဖက်ကယံလုပ်နေလဲကိုကမသိကြအောင်ဆောင်ပေါ့မသိကြအောင်ဆောင်နေဆိုတော့ဒီလိုကြီးမဲ့ပြီးတော့ကြောခိုင်းနေတာတော့မဟုတ်ဘူးပေါ့နော်အကျိုးတင်အကြောင်းတင်ကိုမှာပေါ့မျက်နှာငယ်လေးနဲ့ပေါ့တစ်ဖက်ကယံလုပ်နေလို့ရှိရင်လဲအဲ့ဒါလိုမျိုးလေးနေပေါ့နော်အဲ့တော့မျက်နှာငယ်လေးနဲ့ကိုကဒီလိုလေးနေပေါ့
ကိုယ်တပုံစံမျက်နှာဒီမျက်နှာထားနဲ့သွားပြီးတော့မနေနဲ့ပေါ့နော်အဲအဲ့ဒါအမျိုးလေးပေါ့အရေးကြီးပါတယ်ဒါကအိမ်တော်ရှင်များဖို့ပေါ့နော်ကဲဒီဝါသနာပါလို့ထီထိုးကျင်တော့အင်္ဂါသားသမီးများကတော့အယူများရဲ့နမိတ်ကိုကောက်ပါအယူတွေပြောတဲ့စကားအဲ့ဒါလို့ဟာမျိုးဒီကိုယ့်အတွက်အချိုးပေးပါလိမ့်မယ်တဲ့ဗျာကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့အင်္ဂါသားသမီးများ9ခုနှစ်កောင်လှုပ်ချင်းအားဖြင့်ကိုယ့်အတွက်ရန်ခတ်တွေအားလုံးနဲ့ပြပြောင်းမယ်လက်လာပါတွေလည်းဒီလက်လာပါတွေလဲသူမတူအောင်ရရှိပိုင်ဆိုင်တာမျိုးကြုံတွေ့ရပါလိမ့်မယ်ကံကောင်းသွားလိမ့်မယ်9 9 9កောင်းတာလွတ်လိုက်เนาะအခုဆက်လက်ပြီးတော့ဗုဒ္ဓဘူးသားသမီးများတို့တပတ်တာကံကြမှာဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာကံဆိုးမိုးမောင်တွေလာမှာကိုတွေးပြီးတော့စိုးရင်ပူပန်နေတဲ့အဲ့တော့နောက်ဒီချိန်နောက်တစ်ခါဒီတစ်ခါဘလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့ဘဝမှာဒုက္ခတွေနဲ့ကံဆိုးမိုးမောင်တွေနဲ့လာမှာကိုဖြစ်မှာကိုတွေးပြီးတော့ကိုယ်မှာစိုးရင်ပူပန်မှုအကြောင်းတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတဲ့မျောလင့်တောင်းတရည်မှန်းချက်ကတော့ဗုဒ္ဓဘူးသားသမီးများကိုယ့်ရဲ့ဘဝကိုအရှုံးမပေးဘူးကြည့်ပါအောင်ချမ်းသာအောင်မြင်အောင်လမ်းစမရရအောင်လုပ်မယ်ဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလဲတောင်းတာနေပါတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်အောင်မြင်အောင်လုပ်မယ်နောက်မဆုတ်ဘူးအဲ့တော့ငါရဲ့ဘဝမှာဘလောက်ပဲဒုက္ခတွေကြုံကြုံဘလို့ပဲဆင်းရဲဒုက္ခတွေနဲ့ဘလို့ပဲရင်ဆိုင်ခဲ့ရင်ဆိုင်ခဲ့အခုချိန်နဲ့စတင်ပြီးတော့ငါကောင်ကအကောင်းဆုံးဖြစ်အောင်ဖန်တီးမယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလဲတောင်းတာနေပါတယ်မမျောလဲမဲနဲ့ဘုဒ္ဓဘုသားသမီးတွေဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ဆန့်ကျင်ဘက်လိန်ကိစ္စနဲ့အဆွေခံမုန်းဖွဲ့မှုမျက်နာပွင့်လန်းတဲ့အကြောင်းအရာတွေနောက်ပြီးတော့ရှင်မလုံသင့်သောအလုပ်တွေကိုလုပ်မိတာမျိုးမချစ်သင့်တဲ့သူကိုချစ်မိတာမျိုးအပျော်တက်တဲ့ရင်ခုန်မိတာမျိုးအဲ့လိုဟာမျိုးတွေအကြောင်းတွေဖန်လာတတ်ပါတယ်အဲ့တော့မျက်နာပွင့်နေဆိုတာကတော်တော်တိုင်ုံပဲကောင်းတယ်အပွင့်လို့ရင်မကောင်းဘူးနော်စိတ်ညစ်စရာအနေနဲ့ကတော့အရာအလုံးကိုကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝတိုးတက်ရာတိုးတက်ကြောင်ဖြစ်မဲ့နေရာလမ်းစာကိုရှာဖွေဖို့အတွက်ခြေဆန့်ဖို့အတွက်ကိုပဲကိုယ်မှာစိတ်ညစ်နေရတတ်တယ်အဲ့တော့တခုလိုချင်တော့တခုကိုစွန့်လောက်အောင်မှာပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်လုံသင်နေဖြစ်ဆိုလို့ရှင်လုံပါအဲ့တော့အလုံးလုံးတဲ့အခါမှာလဲကိုမိမိကိုယ်တိုင်ဝါသနာပါရမယ်အဲ့ဒီအလုံးကအကျိုးပေးအောင်မြင်တဲ့နမိတ်တွေအကြောင်းတွေရှိကိုရှိရမယ်ဒီအလုံးကိုလုံလို့လူတွေကြီးပွားချမ်းသာသွားတဲ့အဆင်ပြေသွားတဲ့ဟေ့ဆိုလို့ရှင်အဲ့ဒီအလုပ်ကိုလုပ်တင်တယ်အဲ့ဒီအလုပ်ကိုလုပ်လို့လူတွေအားလုံးဒုက္ခရောက်သွားတယ်မွဲသွားတယ်ပြဿနာတွေနဲ့ရုံးမြေကနာတွေနဲ့အဲ့လိုဟာမျိုးနဲ့ကြုံမဲ့အလုပ်ဆိုလို့ရှင်တော့လုံးဝမလုပ်ပါနဲ့နော်အဲ့တော့ထုံးစံရှိလားဆိုတာကိုစဉ်းစားပါအဲ့တော့ဘယ်လိုမျိုးလဲဆိုလို့ရှင်ဥပဒေနဲ့မကင်းတဲ့ဥစ္စာကိုမလုပ်ဘူးဘယ်တော့ပဲရရနော်အဆင်မပြေဘူးအဲ့တော့ဥပဒေနဲ့ကင်းအောင်နေမယ်တမာအာဇီဝကြကြနဲ့ဘဝမှာယက်တည်မယ်ဆိုလို့ရှင်တော့အားလုံးအဆင်ပြေပါလိမ့်မယ်နော်ကဲငယ်ရွယ်တဲ့မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့ဘဝမှာရင်ပတ်ကြီးနဲ့ရင်းပြီးတော့ချစ်ခဲ့တဲ့တန်ရောစဉ်တွေ့မိတဲ့သူတွေနဲ့ဆုံရှုံဝေးကွာတာမျိုးဖြစ်ပေါ်တတ်ပါတယ်။အဲ့တော့လူဆိုတာမျိုးကတစ်ချိန်ချိန်မှာဝေးကွာရမှာပါပဲ။နောင်လဲဝေးကွာရမှာအခုလဲဝေးကွာရမှာ။အဲ့တော့ဝေးခြင်းခွဲခွာရခြင်းအဲ့ဓာရီကတော့အသက်ကြီးလာတာအမြပူပြီးနီးလာလေလေဆိုတာကိုနားလဲရမယ်နော်အဲ့တော့တစ်ချိန်ချိန်မှာအရာအလုံးနဲ့ခွဲခွာရမယ်ကျွန်တော်ဆိုရင်လည်းကျွန်တော်ချစ်တဲ့ဘီရင်လောကကြီးနဲ့လည်းခွဲခွာရမယ်ကျွန်တော်အသက်ကြီးသွားရင်ကျွန်တော်ချစ်တဲ့ဆိုင်ကယ်တွေနဲ့လည်းခွဲခွာသွားရမှာပဲအဲ့တော့ကျွန်တော်တက်သားထားသောဘီရင်အတတ်ပညာတွေနဲ့လည်းအားလုံးလက်တွဲဖြောအောင်ပါပဲကျွန်တော်ချစ်နေတဲ့မိတ်ဆွေအပေါင်းအသင်းတွေအားလုံးနဲ့လည်းတစ်ချိန်ချိန်မှာလက်တွဲဖြောအောင်ပါပဲအရာအလုံးကိုနှုတ်ဆက်ရမှာပဲနော်အဲ့တော့အဲ့အရာတွေကိုကြူတွေးပါငါမသေးတော့ဘူးဆိုတော့ဟာမျိုးတွေလုံးဝမတွေးပါနဲ့အဲ့တော့မကြခင်မှာငါဒီလောကကြီးနဲ့အပြီးပိုင်းစွန့်ခွာသွားတော့မယ်ဆိုတာကိုအမြဲတမ်းမမေ့ရင်တော့အဲ့ဒါမိတ်ဆွေသူတော်ကောင်းသူတော်စင်အဲ့ဒါလို့အတိညာလို့နားလဲရမယ်နော်အဲ့ဒါဘာသာနဲ့မဆိုင်ဘူးလူမျိုးနဲ့လည်းမဆိုင်ပါဘူးအရာအားလုံးဒီမိမျိုးကြီးပါပဲမမြဲခြင်းဆိုတော့တရားဒီအဲ့ဒါပါပဲနော်အဲ့တော့ပဲအရာမှစုတ်ကင်မထားပါနဲ့စုတ်ကင်ထားရင်ပူတယ်လွတ်ချထားပါတက်တောင်တက်တာရက်တီပါနော်ကဲအဲ့တော့အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့အနောက်ရှက်မျိုးစုံကြုံတွေ့ရတတ်တဲ့စီးပွားရေးမှာဖြစ်ဖြစ်အိမ်အောင်ရေးမှာပဲဖြစ်ဖြစ်ဘဝရက်တီမှုနဲ့ပတ်သက်ပြီးအဖက်ဖက်ကဟိုဘက်ကတမျိုးဒီဘက်ကတမျိုးအဲ့လိုနှောက်ရှက်မှုတွေကြောင့်စိတ်ဒုက္ခရောက်ရတာမျိုးဖြစ်ပေါ်တတ်တဲ့အပြင်ကိုစုထောင်းစုဆောင်ထားသောငွေကြေးကိုရဲ့အိမ်အောင်ဘက်ကြောင့်ငွေကြီးတဝက်ကြော်ကြော်ကုန်သွားတယ်ငါးခန်းနဲ့နဲ့သုံးခန်းကြော်ကြော်တော့ပဲ့သွားတယ်ကုန်သွားတယ်
အဲ့ဒီလူဟာမျိုးတွေကြောင့်ကြက်တနာရှာခြင်းနဲ့စိတ်ဒုက္ခရောက်တယ်အခဲမကြေဘူးအဲ့ဒါတွေကအကျိုးမရှိရင်ရံမလုပ်ပါနဲ့ထားလိုက်ပါသူလဲသူကြောင်းနဲ့သူပေါ့နော်ခွင့်လွှတ်လိုက်ပါငကိုတွေကကိုယ်ကချစ်လွန်းလို့မျက်နှိုးလွန်းလို့အရာအလုံးထက်တန်ဖိုးထားလို့တော့သူ့ကိုယူခဲ့တာပဲအဲ့တော့ဒီချိန်ကျမှပြဿနာရှာမနေနဲ့เนาะကဲအဲ့တော့အိမ်အောင်တဲ့မိတ်ဆွေများအနေနဲ့ကတော့အနောက်ရှေ့မျိုးစုံဂျုံတွေးရတတ်တယ်အဲ့တော့မီးလောင်ရလေပြင့်မဲ့သူတွေနဲ့ပဲဂျုံတွေးရတတ်တယ်အဲ့ဒါတရီထားရမယ်เนาะကဲဓိဝသနာပါလို့ထီထိုးခြင်းနဲ့ဗုဒ္ဓဘူးသားသမီးများပြည့်ရှံနေသောရေအိုးတွေနားမှာရှားကြည့်ပါတိုင်ကြီးတွေနားမှာရှားကြည့်ပါရေကန်တွေနားမှာရှားကြည့်ပါအဲ့ဒီနေရာမှာပြည့်ရှံနေသောเนาะတဝက်ရှိနေတဲ့နေရာမရှာပါနဲ့ပြည့်ရှံနေသောရေကန်ပြည့်ရှံနေသောရေအိုးပြည့်ရှံနေသောရေဘူးစသည်အပြင်အသလုနားမှာရှာကြည့်ပါအဲ့ဒီနားမှာတွေ့ပါလိမ့်မယ်အဲ့တော့တကူးတကကြီးမှာကိုတိုင်ကြီးကိုကိုပန်းကိုဖြည့်ကိုရေကန်ကိုကိုပန်းကိုဖြည့်ပြီးတော့အဲ့ဒီနားမှာတော့သွားမရှာနဲ့ကိုဘက်ကနေကြည့်လိုက်လို့အဲ့ဒီနေရာပြည့်ရှံနေတယ်ဆိုအဲ့ဒီနားမှာမိတ်ဆွေတို့အကျိုးပေးတာတွေ့ပါလိမ့်မယ်လိုက်ရှာနော်ဘုရားဟူသားသမီးများအခိုင်အညံ့နေအားလုံးပြေပြောက်ပြီးလက်လာပါရှင်လန်းဖို့အတွက်ကတော့အသက်ကြီးကြီးကိုလေးစားရသောဆွေမျိုးမကင်းသောအသက်ကြီးကြီးလူတစ်ယောက်ကိုလက်ဆောင်ပစ္စည်းသူစားခြင်းသောအစာအာဟာရစသည်အပြင်အဲ့တလို့ဟာမျိုးကိုတွေကိုပေးကမ်းလှူဒန်းခြင်းအပြင်ကိုယ့်အတွက်အညံ့ခက်တွေလည်းအားလုံးနဲ့ပြေပြောက်မယ်သူကလည်းကိုယ့်ကိုဝမ်းသာပီတိနဲ့သူ့ရဲ့ရင်ထဲမှာပုံမပြနိုင်အောင်ကိုယ့်အတွက်ဆူတောင်းပေးမှာပေါ့ဗျာအဲ့အဲ့ဒါလေးလှုပ်ပေးလိုက်ပါအဲ့လိုလှုပ်ပေးလိုက်တာနဲ့အမြကိုယ့်ရဲ့ကံတွေလည်းကောင်းသွားမယ်သူလည်းစိတ်ပျော်ရွှင်စိတ်ချမ်းသာသွားမှုတွေကြုံတွေ့ရပါလိမ့်မယ်ကဲဘုဆလပြီးတော့ဇာတာပိသာသမီများအတွက်ဇာတာပိသာသမီတွေရဲ့ယင်ထဲမှာကိုယ့်ရဲ့ဘဝမှာမဖြစ်မနေလုံးဝမဲ့အလုံးနှစ်မျိုးရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်လှပအောင်လဲလုံးဝမယ်လှပတယ်ဆိုတာကကြွားခြင်းဝါခြင်းလို့မဟုတ်ဘူးအဲ့တော့တဲ့နောက်တင်တယ်ဖြစ်အောင်လုပ်ဖို့ကင်ဖို့တွေကိုအခုစဉ်းစားတွေးတော်နေတယ်။နောက်ပြီးတော့အလုတ်ထဲမှာလိုအပ်တဲ့ဟာတွေကိုပံ့ပိုးဖို့ထည့်ဖို့မဖြစ်မနေလုပ်ဖို့ကိစ္စတွေကိုအခုရင်ထဲမှာစဉ်းစားနေတယ်။အကျိုးရှိရှိငွေကြေးကိုအသုံးချဖို့အချိန်ကုန်ခံဖို့ကိုလည်းအခုရင်ထဲမှာစဉ်းစားတွေးတော်နေတယ်။အကျိုးမရှိတာတွေမလုပ်ဘူးဆိုပြီးတော့ဒါကိုရရင်ထဲမှာစဉ်းစားတွေးတော်နေပါတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့ဇာတာပိသားသမီးတွေခရီးတွေသွားမယ်ခြေဆန့်မယ်။အဲ့တော့ပဆန်နေလဲစုမယ်ကိုမရောက်ဘူးတဲ့အရက်ဒေတာတွေကိုလည်းရောက်အောင်သွားမယ်အဲ့တော့ကိုသွားခြင်းသောနေရာတွေကိုလည်းသွားမယ်ဘယ်အဖို့မှမလို့ငါတယောက်တည်းကြိုးစားမယ်ဘု து အကူညီမှမလုပ်ဘူးမလို့ငါကိုငါပဲအာကိုပဲငါကိုငါပဲဖြစ်အောင်လုပ်မယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင်တောင်းတာနေပါတယ်အဲ့တော့စီးစရာရင်ထားနဲ့ပတ်သက်ပြီးလို့ရှင်လဲအလိုရှိတဲ့ဟာမကြပေးမှရရှိပါလိမ့်မယ်တဲ့ဗျာမမျောလင်မဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်လူဘုံအလဲမှာမျက်နှာပန်းပွင့်စရာတွေချီးမွမ်းခံရတာမျိုးအဲ့လိုဝါဟာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုလူတွေအားလုံးကကိုယ့်ကိုဝိုင်းပြီးတော့ကျင့်တတ်သောနော်စေတနာမြတ်တာအကြည့်မျိုးတွေနဲ့အကြည့်ချင်းခံရတတ်တယ်ကဲ့ရတာမဟုတ်ဘူးနော်ဒီလိုပုံကံဟွန်းမကြည့်ပါလားနှစ်ခုကပြောင်းပြောင်းနှာခေါင်းကကြီးကြီးနဲ့ဘာကြီးမှန်းလည်းမသိဘူးအဲ့လိုဟာမျိုးကဲ့ရတာမဟုတ်ဘူးကြည်ကောင်းလိုက်တာနှစ်ခုလေးကပြောင်းပြောင်းနဲ့နှာခေါင်းကလည်းဥပ္ပိယုတ်ကခံညားလိုက်တာအဲဒီနှခေါင်း international နှခေါင်းအဲ့လိုမျိုးပေါ့ဗျာဒါကဥပမာပြောပြတာเนาะအဲ့လိုမျိုးချီးမွမ်းတာမျိုးတွေကြုံပြရပါလိမ့်မယ်ဂျာတာပေးသားသမီးတွေပေါ့เนาะနောက်တစ်ခုကစိတ်ညစ်ဆရာနဲ့ပတ်သက်ပြီးကိုယ်မှာရှိသောငွေကြေးကိုအလဟတ်တမဖြစ်အောင်မကုန်သင့်တာမကုန်အောင်စုဆောင်ခြင်းနဲ့ထိမ့်သိမ့်ခြင်းနဲ့ကိုယ်မှာဝင်သောဥစ္စာပစ္စည်းနဲ့ပတ်သက်ပြီးကြာကြာနာနာစုဆောင်ခြင်းအဲ့တော့တင်းစည်းဖို့အတွက်ကိုပဲကိုယ်မှာစိတ်ညစ်နေရတတ်တယ်ဒီကာလအတွင်းမှာအလဟဒမကုံတဲ့နာမကုံအောင်လုပ်မယ်ဆိုပြီးတော့လဲစိတ်ညစ်နေရတတ်တယ်အဲ့တော့ဘေးပတ်ဝန်းကျင်ကြောင့်အိမ်နီးနားချင်းကြောင့်လဲစိတ်ညစ်စရာတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ကြာသာပေးသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှိရင်တော့ပထမတစ်ခေါက်ခီးသွားမယ်အဆင်မပြေဘူးပထမတစ်ခေါက်ကိုယ့်ရဲ့ဘဝမှာတိုးတက်ရတိုးတက်အောင်လမ်းကရှာမယ်အဆင်မပြေဘူးနောက်တစ်ကြိမ်ထပ်ပြီးစူးစမ်းလိုက်ပါမိတ်ဆွေတို့ရဲ့အခွင့်အရေးဆိုတာစူးစမ်းတဲ့လူဖို့အမြဲတမ်းလိုလိုနီးကပ်နေပါတယ်ကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ချုပ်ချယ်မှုအပြစ်တင်ခြင်းဝေဖန်ခြင်းဆိုတဲ့ဟာမျိုးတွေနဲ့ကိုယ်မှာစိတ်တော့ကရောက်ရတာမျိုးဖြစ်တတ်တယ်။ကိုလှုပ်ချင်သောကိုဝါသနာပါသောကိုယ့်ရဲ့ဆန္ဒတွေကိုတစ်ဖက်လူကနားမလဲဘဲနဲ့အပြစ်ပြောတာမျိုး
အားအားနေအပြည့်ရှာသောအိမ်တော်ဘက်မျိုးအတလူဟာမျိုးကြောင့်ကိုယ်မှာစိတ်တော့ကရောက်လာတာမျိုးဖြစ်ပေါ်တတ်ပါတယ်ဒါပေမဲ့အရာအလုံးကိုနားလည်မှုပေးထားတယ်ဆိုတဲ့အတွက်ကြောင့်သူကနားလည်မှုပေးတယ်ဆိုတာဘာမှလည်းပြန်မပြောဘူးခံလည်းမပြောဘူးကိုလုတ်ချင်ရင်တိတ်တိတ်ကလေးလုံမယ်ဆိုတော့အဲ့လိုအိမ်တော်ဘက်မျိုးကြောင့်စိတ်တော့ကရောက်လာတာမျိုးဖြစ်ပေါ်တတ်ပါတယ်ကိုဖြစ်ချင်တာတမျိုးသူလုံနေတာတမျိုးအဲ့လိုဟာမှုတွေကြောင့်လဲကိုမှတခါတခါကြလို့ရှင်ဒေါသအလိမ့်လိုက်ထွက်လာတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ကဲသီဝသနာပါလို့ထီထိုးခြင်းနဲ့ဇာတာပေးသားသမီးတွေကတော့ထိုင်ကုန်တွေရဲ့အနီးနားပလက်ကလေးထိုင်လေးရတယ်အဲ့တော့ဘလူကလေးထိုင်ပဲဖြစ်ဖြစ်ထိုင်လို့ရတဲ့ခုံတွေရဲ့အနီးနားမှာရှားကြည့်ပါအဲ့ဒါဆိုမိတ်ဆွေအတွက်အကျိုးပေးတော့ကံကောင်းစေတော့ကနန်းတစ်ခုပေးပါလိမ့်မယ်ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေများကတော့ကြာတာပလေးသားသမီးများကတော့အားဟုတ်ပါဘူးညနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရေအနေနဲ့ကတော့အဝါရောင်ဖျောင်းနိုင်ကိုတိုင်အဲ့ဒါကိုအိမ်ရှိမျက်နှာစာမှာထုံးမယ်ဒါမှမဟုတ်ရင်လည်းကြိုက်တဲ့နေရာထုံးမျက်စွာဖျားမှာထုံးလို့ရတဲ့အခြားဘာသာဝင်တွေကလည်းအစဉ်ပြေတဲ့နေရာမှာထုံးလိုက်အဲ့ဒီအလင်းလေးလင်းသွားတာနဲ့ပတ်ဝန်းကျင်လင်းသွားတာနဲ့ကိုယ့်ရဲ့ညံတွေပွင့်သွားမယ်ကံဒီလည်းအားလုံးကောင်းပါပါလိမ့်မယ်နော်ဘူးဆက်လက်ပြီးတော့တောက်ကြသားသမီးများတွေတပတ်တာကန့်ချင်ပါလားတောက်ကြသားသမီးတွေရဲ့ယင်ထဲမှာမနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုလုပ်ရမယ့်ကိစ္စတွေကိုအခုလုပ်သင့်မလုပ်သင့်ချိန်ဆနေရတတ်တယ်တပတ်လူကနားမလဲပါမလဲနဲ့အတင်းလုပ်ပါအားနာလို့လုပ်ရတာမျိုးတွေမဖြစ်ပါစေနဲ့နောက်ပြီးတော့မိမိဝါသနာမပါဘဲနဲ့လည်းမလုပ်ပါနဲ့လို့အကြံပေးကြပါတယ်အဲ့တော့နောက်တစ်ခုကငွေကြီးနဲ့ပတ်သက်ပြီးစိတ်တော့ကရောက်စရာတွေပြဿနာဖြစ်မဲ့ကိစ္စတွေကိုလည်းအခုရင်ထဲမှာစဉ်းစားတွေးတော်နေတယ်အနောက်ရှက်မျိုးစုံကြုံမဲ့ကိစ္စတွေကိုလည်းကိုကြိုသိနေတယ်ကြိုသိပင်မဲ့လည်းရှောင်လို့မရတဲ့အဖြစ်မျိုးတွေနဲ့တောက်ကြသားသမီးတွေရင်ဆိုင်တွေ့ကြုံနေရတတ်တယ်မျောလင်းတောင်းတရည်မှန်းချက်ကတော့အဝေးတနေရာကအဆက်အသွယ်ကောင်းတည်င်းကောင်းဝမ်းသာစရာအစသည့်အပြင်ရေရှည်စီမံကိန်းအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးပဲအကောင့်တွေပေါ်ဖို့ကိစ္စကိုပဲဒါကိုရရင်ထဲမှာမျောလင်းတောင်းတနေပါတယ်မမျောလင်းပဲနဲ့ဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ကို့မှာရှိသောပတ်စံနဲ့ကိုလုံးမဲ့အလုံးနဲ့လုံးဝစန့်ကျင်ဘက်ဖြစ်နေတယ်ရှိတာနည်းနည်းလေးလုံးမဲ့ဟာအများကြီးဖြစ်မှာဖြစ်ပါမလားဒါလေးကုံသွားရင်တော့ငါဘဝပြတ်ပါပြီဆိုတော့အတွေးတွေနဲ့ကို့မှာစိတ်တော့ကရောက်လာတာမျိုးဖြစ်ပေါ်တတ်တယ်ရဲရဲလို့အဆင်ပြေမယ်အောင်မြင်မယ်နော်ပထမဦးဆုံးပေါ်လာသောအတွေ့အတိုင်းပဲဆက်လုပ်ပါအဆင်ပြေပါလိမ့်မယ်ဘာမှစိတ်တော့ကမရောက်နဲ့အေးအေးစီစီတီတီနေလို့ပါနော်စိတ်ညစ်စရာအနေနဲ့ကတော့လက်ရှိကိုနေသောနေရာလောက်ကိုင်းနေသောအလောက်ကိုင်းမှာအနောက်ရှက်မျိုးစုံဂျုံတွေ့ရတတ်တယ်လူတွေအမြင်မှာတော့ဟာအင်မတန်အားကြစရာကောင်းတယ်အင်မတန်လေးစားစရာကောင်းတယ်သူလူမျိုးငါလည်းဖြစ်ချင်တယ်သူလူမျိုးငါလည်းလှုပ်ချင်တယ်ဆိုတော့အဲ့ဒါလို့ဟာမို့ဘုမတိဘာမတိနဲ့သူကချီးမွမ်းတာမျိုးအထင်ကြီးတာမျိုးတွေကြုံရတာမျိုးအဲ့ဒီအတွက်ကြောင့်လည်းကို့မှာစိတ်ညစ်နေရတတ်တယ်အဲ့တော့ကို့မှာမရှိတာတော့မရှိဘူးဒါပေမဲ့မရှိဘူးပြောရင်ဘယ်သူမှမယုံဘူးလေအဲ့တော့ဟန်လှုပ်ပြီးတော့နေရတဲ့အဖြစ်မျိုးတွေကြောင့်လည်းဒါတောက်ကြသားသမီးတွေမှာစိတ်တော့ကရောက်လာမှုဖြစ်တတ်တယ်အဲ့တော့ကို့ရဲ့ယင်ထဲမှာအငူတွေမျက်နှာမှာတော့ပြုံးတာအဲအဲ့လိုမှာမျိုးတွေဖြစ်တတ်တယ်ယင်ထဲမှာတော့နော်ဘာနဲ့မှမတူအောင်ဒီတစ်ဆူဆူကြီးဝမ်းနေစရာအဲ့တလူဟာမိုးတွေကြုံတွေ့ရတတ်တယ်ကဲငယ်ရွယ်တဲ့တောက်ကြသားသမီးတို့ကတော့ဆန်လဲပွင့်မယ်မြစ်တာစီမြစ်တာမှန်နေလဲကြုံတွေ့ရလိမ့်မယ်ပွင့်လုံးလို့မျက်နာတော်မှပဲဘယ်နေရာထားရမလဲမသိတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ဒီကာလအတွင်းမှာလက်ဆောင်ပစ္စည်းအဖိုးတန်ရတနာတွေလဲရရှိပိုင်ဆိုင်တာမျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့တလူဝင်လာတဲ့အချိန်ကနေစတင်ပြီးတော့ကံကောင်းမှုတွေနဲ့ပဲရင်ဆိုင်ကြုံတွေ့ရပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုအကြောင်းပြုပြီးတော့ဘဝမှာတိုးတက်ရာတိုးတက်ကြောင်းအောင်မြင်ရာအောင်မြင်ကြောင်းတော်လာဤလာငါယောက်ျားတော်လာဤလာငါမိန်းမငါမိန်းမကြောင့်ငါကံကောင်းတာ။အော်ငါယောက်ျားကြောင့်ငါကံကောင်းတာပါလားဆိုတော့အဲ့ဒါလိုဟာမျိုးတွေကျေးဇူးရှင်ကြီးပေါ့။အဲ့ဒါလိုဟာမျိုးတွေဖြစ်သွားတတ်တယ်။အဲ့တော့နောက်တစ်ခုကတော့အိမ်တော်ရေးမှာတစ်ချိန်တစ်ခါလာလိန်ညာမိသောကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ရဲ့အကြောင်းမသိကြအောင်ဆောင်ပြီးခွင့်လွှတ်လိုက်ပါအဲအဲ့ဒါလေးအကြံပေးခြင်းနဲ့နော်ကဲထီဝသနာပါလို့ထီထိုးခြင်းနဲ့တောက်ကြသားသမီးတွေကတော့လက်တလုံးမှာပြဿနာကြီးကြီးမားမားဖြစ်သွားတဲ့လူရဲ့အတိတ်နှမိတ်ကိုအတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရေအနေနဲ့ကတော့ပန်းသီး6လုံးကို
မုံမြက်တဲ့နေရာမှာလှူဒန်းမယ်အဲ့တော့သီရသမားကြီးရှိတဲ့လူကိုလက်ဆောင်ပေးမယ်လှူဒန်းမယ်ကိုကိုနိုင်လဲစားမယ်တငယ်ချင်းမိတ်ဆွေအပေါင်းအသင်းလဲကြွေးမယ်အဲ့ဒါလို့ပန်းသီးတွေနဲ့ပတ်သက်လိုက်လှူဒန်းမယ်စားမယ်ကြွေးမယ်ပေးမယ်ကမ်းမယ်အဲ့အဲ့ဒါလို့ဟာမို့လှုပ်လိုက်အဲ့လိုလှုပ်တဲ့အချိန်ကနေစတင်ပြီးတော့ကိုယ့်ရဲ့ကံတွေကောင်းသွားပါလိမ့်မယ်ပန်းသီးဆိုတာလဲကဘာပေါ်မှာပန်းသီးတော့နာမည်ကြီးတာမရှိဘူးเนาะအဲ့တော့ပန်းသီးရလဲချစ်ချင်းမြတ်တာတင်ကြတာအောင်မြင်မှုတင်ကြတာအဲ့တော့ပန်းသီးတော့ဟလာအိုင်ဖုန်းကြီးပါလားပန်းသီးတော့အကောင်းမွန်အပဲ့လေးအဲ့ဒါလေးကတော်တော်နာမည်ကြီးတယ်နော်အဲ့တော့ပန်းသီးနဲ့ပတ်သက်လိုက်ပါပန်းသီးသည်ကံကောင်းခြင်းလက်ဝင်ခြင်းရေရှည်အတွက်အဲ့တော့ကံကောင်းခြင်းဆိုတော့အတိတ်ပဲတည်းရပါတယ်နော်ချစ်ချင်းမြတ်တာတင်ကြတာကလည်းပန်းသီးပါပဲကဲဘုဆက်လက်ပြီးတော့စနေသားသမီးများအတွက်တပတ်တာကကြမှာစနေသားသမီးတွေရဲ့ရင်ထဲမှာအချောင်းအမျိုးမျိုးကြောင့်ရက်ဆိုင်ထားတဲ့အလုပ်တွေကိုနောက်တစ်ကြော်ပြန်လုပ်ကင်ဖို့ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လည်ဆုံတွေ့ဖို့အဲ့တော့အဲ့ဒါလိုဟာမျိုးတွေကျန်းမာရေးတွေပြန်လည်ကောင်းမယ်ဖို့အရင်လိုတန်ဆွမ်းဖို့အရင်လိုလှပဖို့အဲ့ဒါလိုအချောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေတတ်တယ်အဲ့တော့သူ့ရဲ့ရင်ထဲမှာဘာနဲ့အလားတရံတူလဲဆိုလို့ရှိရင်ဘလောက်ပဲရက်ဆက်ရက်ဆက်သူမမုန်းနိုင်ဘူးလေသူ့ရဲ့ရင်ထဲမှာအရင်လိုပဲမျက်နှိုးဆဲပါဆိုတော့အတွေးမျိုးတွေနဲ့ရင်ထဲမှာတယောက်တည်းကြိတ်ပြီးယူနေတဲ့အဖြစ်မျိုးတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေတယ်အလဲမျောနဲ့တောင်းတရည်မှန်းချက်ကဘာရှိလဲငယ်ရွယ်တဲ့သူတွေအတွက်အောင်မြင်အောင်လုပ်မယ်သူတို့ဝါသနာပါတာလေးတွေဖြည့်ဆည်းပေးမယ်သူတို့စိတ်ချမ်းတိုင်းပြီးပြီငါအတွက်ဘာမှမလိုဘူးဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောနဲ့တောင်းတနေပါလေသူတို့ဝါသနာပါတာသူတို့ပြုံးပျော်ရွှင်နေရင်ကိုမမစားရဝါကမန်းဆိုတာအဲ့ဒီပီတိအခုဖြစ်ပေါ်နေတယ်เนาะစနေသားသားသမီးတွေမမျော်နိုင်မဲ့ဘယ်လိုအောင်မကြုံမလဲတဲ့စနေသားသမီးတွေကိုချစ်သူကိုတန်ရုံးစင်ကြီးမှာရင်ထဲမှာနှစ်နှစ်ခါခါဖော်မပြနိုင်အောင်ချစ်တဲ့သူအတွက်ကိုပဲတန်ရုံးစင်ရှိတဲ့သူအတွက်ကိုပဲဝမ်းနေတယ်မချင်မချမ်းဖြစ်တယ်စိတ်ထိခိုက်တယ်အဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့သူလာလို့ရှိရင်နင်းရိုးရိုးဒီတိုင်းမလာနဲ့ဓာတ်ချောင်းယူလာခဲ့နော်ငါနင့်ကိုဘလောက်ဒီတန်ရုံးစင်ရှိတယ်ဘလို့မြစ်တာထားတယ်ဆိုတာနင်ယူလာတဲ့ဓာတ်နဲ့အမှငါရေပက်ကြီးကိုခွဲကြည့်လိုက်အဲ့လားနင့်ကိုချစ်တဲ့မြစ်တာတွေပဲတွေးလိမ့်မယ်ဆိုတော့အဲ့တလူဟာမို့ပြော့ပြလိုက်စိတ်ညစ်မနေနဲ့နော်ပြင်ပေးတာကဲအခုဒီတဲ့စိတ်ညစ်စရာတွေဘာတွေရှိလဲဒီတဲ့စိတ်ညစ်စရာကတော့မိသားစုနဲ့ပတ်သက်လို့ရှိရင်သူတို့နှွေးနှွေးထူးထူးလုံလုံချုံချုံလေးစားရေးတောက်ရေးအဆအဆအရာတဖြည်းဖြည်းနဲ့ကံကောင်းအောင်လုပ်ပေးဖို့အတွက်ကိုပဲဒါကုရဲ့ရင်ထဲမှာစိတ်ညစ်နေပါတယ်။ငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့လူကြီးတဦးတယောက်ရဲ့ဩစာပေးမှုကြောင့်ကို့မှာစိတ်တော့ကရောဝါတက်တယ်။မပြောတင်တာကိုလာပြောတယ်မလုပ်တင်တာကိုလာလုပ်တယ်မစူတင်တာကိုလာစူတယ်အကြံမပေးတင်တာကိုလာပေးတယ်။အဲ့ဒါလို့သူ့ဘာသူမနေဘဲနဲ့နေရတကပါတဲ့အတွက်ကြောင့်ပဲကို့မှာစိတ်တော့ကရောဝါတာမျိုးဖြစ်ပေါ်လာတတ်တယ်။သူကပြောပြီးတော့မျက်နှာလွဲသွားတယ်ကြံခဲ့ရတဲ့လူဖို့ခံခဲ့ရတဲ့လူဖို့အပြောခံရတဲ့လူဖို့အဲ့ဒါတွေသူမစင်သာဘူးသူလှုပ်ချင်ရလှုပ်သွားတယ်ပြောချင်ရပြောသွားတယ်တစ်ဖက်မှာဘလောက်ဒီအောင်စိတ်တော့ကရောက်ရတယ်စိတ်ဆင်းရဲရတယ်စိတ်တက်ကြတယ်ဒဏ်ရာတွေနဲ့စိတ်ဒဏ်ရာတွေဘလောက်နဲ့ကြံခဲ့ရဆိုတာသူနားမလဲဘူးအဲ့လိုအဖြစ်မျိုးတွေကြောင့်ရင်ထဲမှာတနှုံးတို့ခံစားရတဲ့အကြောင်းတွေကိုဖြစ်ပေါ်လာတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုကိုအကြောင်းပြုပြီးတော့ဘဝမှာတိုးတက်ရာတိုးတက်ကြောင်းလမ်းကြောင်းတစ်ခုပေါ်လာလိမ့်မယ်ရဲရဲလို့ပါအဆင်ပြေသွားပါလိမ့်မယ်အဲ့တော့မေတ္တာရေးရတဲ့နဲ့ပတ်သက်ပြီးပို့ပြီးတော့ကျင်နာတာနှွေးထွေးတာတော့မရှိဘဲနဲ့ခိုက်စိမ့်စိမ့်လေးနဲ့မေတ္တရွာမောင်တမျိုးစောင်းတွင်းကာလစောင်းကာလမှာအဲ့လိုဟာမျိုးလေးတွေတော့ဖြစ်တတ်ပါလေအဲ့တော့နောက်တစ်ချိန်ကောင်းစားဖို့အတွက်ဒီချိန်မှာလွမ်းရတာဘာမှမဟုတ်ပါဘူးလို့နားလည်လိုက်ပါနော်ကဲထီဝါသနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကဟာတည်သွားတဲ့လူတွေရဲ့เนาะတည်သွားတဲ့လူဆိုတာကယောဂဝေဒနာတွေစိတ်ညစ်စရာတွေချုပ်ငိမ့်ပြီးတော့တည်သင်းလို့တည်သွားတဲ့လူတယောက်ကအမိနာမအသက်အဖလိုဟာမျိုးတွေနဲ့ပတ်သက်ပြီးကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်အတိတ်နိမိတ်ပါပဲကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့စနေသားသမီးတွေကတော့လှိုင်းလိုက်လဲလဲမြစ်တာပို့လိုက်ပါဘသူ့ကိုပို့မလဲမိမိကိုယ်ကိုအရင်ဆုံးပို့မယ်နော်ကိုယ့်ကိုယ်ကိုအရင်ဆုံးပို့ကျွန်တော်ကြော်စင်နေပြီစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါလေ
ကျွန်တော်နဲ့တွေ့ကြုံရတော့လူပေါင်းလို့အားမေတ္တာစိတ်နဲ့သူတို့အခက်အခဲတွေအားလုံးကူညီနိုင်ပါပြီကျွန်တော်မျက်နှာကိုမြင်နာနဲ့ကျွန်တော်အတန်ကိုကြားတာနဲ့စိတ်ချမ်းသာပါပြီပျော်ရွှင်ပါပြီပူပင်တော့ကကင်းစင်ပါပြီအဲ့ဒါလိုမျိုးမေတ္တာပို့ပေါ့နော်အဲ့တော့ကျွန်တော်ရဲ့ကျေးဇူးရှင်များအားလုံးကျမ်းပါပါပြီချမ်းသာပါစေအခက်အခဲကုသမြမရှိဘဲနဲ့အဲ့ဒါလိုကိုပို့တတ်တယ်လို့ပို့အရင်ဆုံးကိုကိုကိုမေတ္တာပို့နော်ပြီးတော့မှသူများကိုပို့အဲ့တိုင်းလေးလုပ်ကြည့်ပါအဲ့ဒါ6ရက်လောက်လုပ်ကြည့်လိုက်အဲ့ဒီအချိန်ကနေစတင်ပြီးတိတိတသာထူကြပြောင်းလဲသွားလိမ့်မယ်အရင်တော့ကကို့တွေ့တာကဟွန်းဆိုပြီးတော့မျက်နှာပြဲသွားတဲ့လူတွေဟဲ့နေပါအောင်ဟဲ့နေအရင်နဲ့မတူဘူးအဲ့အဲ့ဒါမျိုးဖြစ်သွားလိမ့်မယ်နော်အရင်တော့ကကို့ကိုမခေါ်ခြင်းမပြောခြင်းတော့နော်အဲ့တလို့ဟာမျိုးတွေကအဆလူရာတွင်းလာပါလိမ့်မယ်တဲ့ဗျာဟုတ်ပြီလားအားလုံးနဲ့ချစ်ခင်သိမြတ်ဖို့ကအဲ့ဒီနီတလန်မှရှိတယ်စနေသားသမီးတွေမေတ္တာများများဖို့ပါဘသူအပေါ်မှာမယုံပါနဲ့ယုံပါတဲ့စိတ်မမွေးနဲ့ကောင်းသောစိတ်ဖြူသောစိတ်အဲ့ဒါလိုဟာမိုးနဲ့ထားပြီးတော့ရှေ့ဆက်လိုက်မယ်ဆိုလို့ရှင်တော့စနေသားသမီးတွေကံကောင်းတဲ့ပို့ပြီးတော့ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ကျော်စင်းဖန်ရဲ့တပတ်စာပေးတယ်ဒီမှာပဲညီကုန်းချုပ်ပါပြီဘေးရင်ခေါ်ပြောချိန်ကတော့နေ့လယ်7:00နာရီကနေညနေ3:00နာရီတွင်မှဖြစ်ပါတယ်ကျွန်တော်ဖုန်းနံပါတ်3992538358ကိုဟယ်လိုလုပ်ပြီးတော့နာမည်စင်ပေးပါညံပူဇော်ကကတော့တူဦးကို1000ယူပါတယ်ဒါပေမဲ့ပထမဦးဆုံးမေးတဲ့လူက1000ဒုတိယမေးတဲ့လူက1500နောက်ထပ်ဟာက500နောက်ထပ်500နောက်ထပ်500အဲ့ဒါလိုမျိုးတိုးတိုးသွားပါတယ်အဲ့ဒါလေးကိုတော့နားလည်ပေးပါနော်ကဲဒီလောက်ပဲကျွန်တော်မိတ်ဆွေတွေအားလုံးအပူပင်တော့ကကင်းဝေးပါစေနော်တတားကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ဟာဆိုရင်ဒီဟောသမယကိုပူဇော်ပြီးပြဆက်နေတဲ့ channel ဖြစ်တယ်။ညကတော့ကျွန်တော်ရဲ့ channel ကိုညပါ။နောက်နေ့မှာဟောသမယအမြဲတမ်းစနေရွယ်လေးမိန်းမအောင်လို့တော်ဝင်နေမြောင်ချလာပေါ့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်ဘာကြီးဒီမှာအသက်90ယူပါပြီဒီမှာဟေးတာလေးကလေးပဲတာလေးကလေးပဲလောညင်းကုန်တော့မယ်ကုန်တော့မယ်နော်ဟေးဝေးတော့ဝေးတော့ကုန်တော့မယ်ကုန်တော့မယ်မတတိရားလေဒီတော့ရိုက်ဒီတော့ရိုက်ဟာဒီတော့ပါရိုက်ရတော့လို့ပါเออเอาล่ะฮะเอ๊ะกองแล้วพี่
အဲ့ဒီတော့ပြန်လာမရတော့လားဟဲ့ဘာတော့မရတော့ဘူးအဲတုံတုံရှိရယ်တနာပါတယ်ရယ်နင်းသွားပြီနင်းရာသွေးရိုင်းဝဲနင်းဒီကမရဘူးဆိုတော့ก็ว่าเหมือนเนี่ยเนาะตัวนี้เสร็จแล้วปอมี